ပြန်ချာရေးနဲ့ပြည်သူ့ဆန်ဦးစီးဌာနရခုံနောက်ပိုင်းခရင်ဗဟန်လူထုခြေပြုဖို့ဌာနမှပြည်သူများအသိပညာဗဟုသုတများရရှိစေရည်ရွယ်ကအသိပညာပေးလုပ်ငန်းတွေကိုဆက်စပ်မပြတ်ဆောင်ရွက်လျက်ရှိပါတယ်အဲ့ဒီလိုဆောင်ရွက်ရမှာယနေ့နဲ့ကိုနာကြီးကရန်ကုန်နောက်ပိုင်းခရိုင်ရုံးမှာတော်ဆန္ဒမှုနဲ့ဆိုင်စီယာအောက်ကုန်းဘော်တို့ကစမတ်ဖုန်းနဲ့ဂျမားရေးအသိပညာပေးတော်ရှုဆွေးနွေးပွဲကိုလူထုခြေပြုဖို့ဌာနတွင်ကျင်းပပြုလုပ်ခဲ့ပါတယ်။မင်္ဂလာပါဆရာရှင်။မင်္ဂလာပါ။ဆရာဒီရေးဆက်ပြပါဦးရှင်။ကျွန်တော်ကလည်းဆိုင်စီယာအောက်ကုန်းဘော်ဖြစ်ပါ။အခုဖြစ်မှာဆိုလို့ရှိရင်ပေါ့ဆရာရဲ့စမတ်ဖုန်းရဲ့အသုံးများလာတာတွေ့ရှိရတယ်ပေါ့။ဒီစမတ်ဖုန်းရဲ့အသုံးများလာတဲ့အတွေ့အကြုံတွေပေါ့။ဘလို့အကျိုးကျေးဇူးတွေရရှိနိုင်လို့ဆိုတာဆရာပြောပြပေးပါဦးရှင်။ဒီပညာနဲ့ကြည့်မယ်ဆိုတော့ရာကောင်းတာပေါ့။အချိန်တိုးတွင်းမှာဆက်တူနေတယ်။ကြားတာလည်းကိုပါလို့ရှင်နဲ့ဘာကြည့်ချင်လဲချက်ချက်ကြည့်နိုင်တာပေါ့။ဒါတော့ကောင်းတယ်ခင်ဗျာ။ဒီ smart phone တုံးနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ issue ရတယ်ပြောမှာဒီ phone နဲ့ပတ်သက်ပြီးဆွေးနွေးမှုတွေကဟိုတည်တည်နာပြီးဖြစ်ရှိ။အဲ့ဒီကိုလေ့လာဆက်တော့ပေါ့။အဲ့တော့အချိန်ကျဆောင်ချက်တုံးနဲ့တဲ့ဘောလေးအချင်းတောင်တုံးနဲ့ဖွဲ့ရတယ်။ဒါမှအချင်းတောင်အောင်တုံးနဲ့ဖွဲ့သူခွဲလို့ပါ။သူအတူတူတော့ခါမှာသူတွေ့နေချက်ချက်နဲ့ရှိတော့အဲ့ချဲမှာကျွန်တော်လူရင်းလေးနဲ့ကျွန်တော်ပြပြစီ။အဲ့တော့နံပါတ်1ကတော့ဖုန်းကိုဆွဲလန်းတော့ပြီးတုံးနေပြီဆိုရှင်။ကျန်တဲ့ဖားဆရာကိုတောက်ဆရာကိုကျန်တဲ့အကုန်လုံးသူတို့ပြပြပါလိမ့်မယ်။ဒီထဲမှာလည်းစစ်ပါလို့သွားတယ်။အဲ့ဒါကြောင့်ပြလိုက်ဆိုရင်ဘေးပေါင်းချက်နဲ့ကင်းသွားတာလေ။နောက်တစ်ခါကိုယ့်ရဲ့စမ်းတော့ကျမေကိုတည်းဖြစ်ခဲ့တာလေနောက်တစ်ခုကတော့ဒီ electronic electromagnetic field ကိုအဲ့ဒီရတဲ့အကြောင်းသူတို့ကပုံမှန်ပုံမှန်ပဲဆက်ဖြစ်ခဲ့တာလေ net ဆိုရင်ကြုံကြတာနောက်တစ်ချက်ကတော့ကျွန်တော်တို့ပတ်ဝန်းကျင်ကိုပုံကင်းသွားတာဒါရီတွေပြည့်တဲ့အခါကျတော့စမတ်ဖုန်းတုံးလို့ဆိုပြီးတော့မကောင်းတဲ့ချက်တွေရှိပါလားဆိုတော့သိလာတာပေါ့လေစမတ်ဖုန်းတွေကြောင့်ပေါ့နော်ထိခိုက်နိုင်ခြင်းကဘယ်လောက်ထိရှိလာနိုင်လဲဆိုပြောပြပါတော့ဆရာရှင်ဆရာမတို့လည်းတွေ့ပါပါကျွန်တော်ဒီဖုန်းကိုင်းနဲ့လိုင်းဆောင်နဲ့ဖုန်းပြောရတာဒီတော့ကာနမ်းမှာပြောရတာလေဒီဖုန်းမှာဖုန်းပြောနဲ့ဖိတ်ကူကဒေါ်သာဖြစ်တာလေကာမောင်းနဲ့ဖြစ်တာလေအဲ့လိုကြောင့်တော့မချိခဲ့လို့ကြာလူတက်ဆုံးရှုံနေဖြစ်တာပေါ့အရင်ချိခဲ့မှုတွေလူချိတဲ့မှုတွေတခြားပစ္စည်းတစ်ဆက်တော့တော့လို့မှာတစ်စိမ့်နဲ့ပုံလို့ဆုံးရှုံးပုံများလာတယ်ဗျာဒါတော့ကျွန်တော်မကောင်းတဲ့အကောင်းတဲ့ဘက်ကတော့တတိယမှာတစ်ခုဖြစ်ပြီးတဘောနေလွတ်တာရည်ကြီးတာတို့ဘိုးပြူပုံဘိုးရွာတာပြီးတော့ဆိုဒီဖုန်းကြောင့်ချက်ချင်းတက်နေတာကကိုယ့်နေရာကိုပြန်ပြီးကာကွယ်နိုင်တာပေါ့ကိုယ့်အစီအရွှေဘိုးတဝန်းနဲ့ပြန်တိပိတယ်ဒါလေးကိုကောင်းစစ်တယ်ပါအဲ့ဒါကျွန်တော်တင်တတ်တယ်ပေါ့လေအဲ့ဒီအပိုင်းအပိုင်းခွဲပြီးကြည့်လိုက်တာပါအခုကောင်းတဲ့ဘက်ကတော့အချိန်တစ်ဆောင်ပြင်ကိုအချိန်တစ်ဆောင်တုံးတဲ့အပိုင်းမှာကောင်းတာပေါ့အဲ့အဲ့ဒီတုံးတဲ့ကလေးချင်းပေါ့လူငယ်ချင်းမှာသူရှင်းကြည့်ရတာပါဒီအချင်းတော့တော့ကလေးမှာကျတော့ဉာဏ်ရည်မှာတော့ပုံမှန်တိုင်းပဲရှိတယ်ဟာပြည့်စုံရေးမှာတော့စိတ်ပတ်ကိုကြောင်းနေရှိတယ်မိသားစုတာဝန်နဲ့တူတာမကင်းပါဘူးအဲအဲ့လိုလည်းရှိရတာကိုယ့်ဘက်နဲ့ပြန်ရှင်းကြည့်ရတာစမ်းကြည့်တော့ဖြစ်ကုန်တာပါအဲ့လိုစမ်းကြည့်ဖြစ်တဲ့တွေဒီမှာစီကံမိတ်ဆရာကျွန်တော်ပြန်လို့ထိရတော့တယ်တချို့ဒီဘက်နိုင်ငံကြီးရှိပါတယ်ဘယ်နည်းတွေဒေအတန်းရှိတဲ့ကျောင်းသားတွေမတုံ့ရဘူးဆိုတော့တရားဝင်တမ်းပြချက်ရှိပါတယ်။ဒါလည်းကျွန်တော်စီပါလေအဲ့လိုမျိုးဖြစ်စေချင်ပါလေ။တော့တချို့မိဘတွေရှိတယ်။အာငါသားလေးရငါသမီးလေးရအဒီဖုန်းကိုမြင်လိုက်ဘလို့ဒါလည်းကျွန်တော်ဂုဏ်ယူဆောင်ပါဘူးညာ။ဒီဖုန်းကြောင့်ဒါလည်းကဲ့ပြုလို့ပြည်တယ်သူတို့မှာပို့ပြီးတော့မှဆိုးပန်းနဲ့ဆိုးရွားတာယောဂဝင်တဲ့ခံစားနေတယ်ဆိုတော့သိစေချင်ပါလေ။ထို့ပြီးဒီမဲ့ပေါင်းကြည့်ရအောင်သူတို့မှာအနောက်ချက်ဖြစ်လာတယ်။အနောက်ချက်ပို့ပြီးတော့ဆိုးလာတယ်အမီဒါစင်းနဲ့ကိကွာပြီးတဲ့အပြေကိုကိုထင်ရင်ပေါ်လို့ပေါ့ဟိုဒီခေါက်ကကျွန်တော်ရှိပါတယ်ကစားကြီးပေါ့ကစားကြီးမျိုးစုံကအဲ့လိုမတက်တော့လဲကစားကြီးကစားကြီးနဲ့တော့ဒါဒီစိတ်နဲ့ဒီကစားကွေးနဲ့ပုံစံအတိုင်းကိုကိုကိုချိန်မှတ်ပြီးတော့မဖြစ်တဲ့ပုံစံဖြစ်သွားတယ်အများကြီးပါအဲဒါကိုကျွန်တော်ကတော့စမတ်ဖုန်းတုံးတာကိုကောင်းတဲ့ဘက်ကတိုက်ပြန်တယ်ကိုစီးနဲ့ကမ်းနဲ့မကောင်းတဲ့ဘက်ကတားစီးဖို့ကျွန်တော်ကအကြံပြုချက်ပါဗျာဟုတ်ကဲ့ပါဆရာအခုလိုဒီပညာအမြောက်ပြည့်အောင်ဆရာကိုကျေးဇူးတင်ပါတယ်ရှင်။ဟုတ်ကဲ့ကျေးဇူးတင်ပါတယ်